สวัสดีค่ะทุกคนဒီနေ့ကဆလာအီနဲ့အတောင်အစုတုံးစုနဲ့တွဲတဲ့ဗီဒီယိုလေးတွေကိုလေ့လာပြီးပြီဆိုလို့ရှိရင်ဘယ်စကားလုံးအသစ်ကလေးတွေရနိုင်မလဲပေါ့နော်အဲဟာလေးတွေကိုလေ့လာကြည့်ရအောင်ပထမဆုံးတစ်ခုကဒေါ်အီဒီကောင်းတယ်လို့ပြောတာပါမော်အီမီရှိတယ်ပေါ်အီပီနှစ်တစ်နှစ်နှစ်နှစ်အဲ့ဒီရဲ့နှစ်ကိုပြောတာနော်ဇောအီစီအယောင်ကိုပြောတာပါချော်အီချီဆိုရင်မဲချီဆိုရင်တီလာရှင်ပေါ့နော်โอเคအိမ်မှာဆလာနဲ့ပေါင်းတဲ့ဟာကသူကဒီတလုံးတည်းတီးတန့်ဆိုရင်အတိတ်ပဲရှိတဲ့စကားလုံးမရှိဘူးပေါ့နော်ဒီကောင်းအဲဆိုရင်ကောင်းစားကောင်းသွားမီဒီဆိုရင်ကောင်းတဲ့အရာရှိတယ်လို့ပြောတာPD ဆိုရင်တော့နှစ်ကောင်းနှစ်မြတ်ပေါ့နော် PC ဆိုရင်တော့ဒီ English အတန်ကိုပဲယူထားတာပါဒီ computer ပြောချင်တာနောက်က TV လည်းတူတူပဲဒီ English အတန်ပဲယူထားတာပေါ့နော် Okay ဒါဆိုရင်ဒီနေ့အတွက်တော့လုံလောက်မယ်ထင်ပါတယ်နောက်ရက်ကျမှပြန်တွေ့ကြမယ်